မင်္ဂလာပါရှင်။အယုတ်လက်မြတ်မြွေစသုံးနိုင်မှုအတွက်လူတိုင်းကလေးရတနာပီကေထွန်းစိန်သာရဲ့အလူပွဲလေးချောင်းကိုဖော်ပြပေးခြင်းပါတယ်ရှင်။ပြီးခဲ့တဲ့ဩဂတ်လ17ရက်နေ့ကပြုလုပ်ခဲ့တဲ့တရုတ်ဆောင်ပူဇော်ပြုခင်းနဲ့ခင်မုန်းဖြစ်သူကုထွန်းတို့နှစ်ယောက်ရဲ့စတုဒိတာအလူလေးကိုရတနာပီကေထွန်းဆိုင်ပြီးမှပဲကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီလူပွဲလေးမှာတော့ဝဲချင်း80/60/50နဲ့ပန်းမုံလာခါကျဲဦးကျော်ငဆုပ်ပေတိကျော်ဘာလက်ချောင်ကျော်ပေတိချင်းတင်းင်းသည့်အတို့မြုပ်ရွှေဖယုံသည်စုံလင်စွာနှင့်တခင်အခန့်ခဲ့ရပဲဖြစ်ပါတယ်။အနေနဲ့ရမချစ်ခင်သူများကလာရောက်သုံးဆောင်ကြပြီးတော့ချစ်တဲ့ပရိသတ်များကလည်းအယုတ်လက်အမျက်မရွေးမိသူမဆူလာရောက်အလုံးသုံးဆောင်ဖို့ကိုပူဇော်ပြုခင်ကဖိတ်ခေါ်ထားခဲ့ရပဲဖြစ်ပါတယ်။အလူဖြစ်မြရည်အတွက်ဖက်ဖက်မှာဝိုင်းဝန်းကူညီပေးကြတဲ့မနီဆန္ဒလူမှုကွန်ရက်ရဲ့အသင်းကိုလည်းအထူးကျေးဇူးတင်ရှိပါတယ်လို့ပူဇော်ပြုခင်ကဆိုလာခဲ့ပါတယ်။ကဲပြောစရာကောင်းတဲ့ပုံရိပ်လေးတွေကိုဆက်လက်ကြည့်ရှုလိုက်ရအောင်နော်။